ရှင်းဆောင်မှာပေါ့เนาะဒါမုံလို့ရရင်မုံကျင်တယ်ရုပ်ရှင်ကအပရိုမိုးရှင်းပေါ့ပရိသတ်နဲ့ထိတွေ့တယ်အဲ့လက်မှတ်ထိုးတယ်ဆက်ဖီးရိုက်တယ်နောက်ပြီးတော့မှတ်တရရင်းစီပန်လေးပေါ့เนาะအဲတယောက်တပွင့်စီလက်ဆောင်ပေးတယ်ခင်ဗျာဟုတ်ကျွန်တော်တို့ကဟိုဒီလိုမျိုးပရိသတ်တွေလှလိုက်လဲအားပေးရမြင်အောင်အရန်ဝင်တာပါတယ် ဒါတို့အတွက်ကျေးဇူးတုံ့ပြန်တဲ့အနေနဲ့တို့မျိုးလက်မှတ်ထိုးပွဲလေးလုပ်ပေးခြင်းဖြစ်ပါတယ်လုပ်ငန်းရဲ့လေးနှစ်ကရိုက်ထားပေးမယ်လဲဒါအဲ့ရောအခြေအနေနဲ့အကောင်းဆုံးတော့ဂျိုးစားထားပါတယ်ဒါပေမဲ့အခုချိန်မှာကြည့်လို့ရှင့်လဲဟိုဘယ်လိုပြောမလဲပရိသတ်တွေကျင်းတဲ့အားရမှုရှိလိမ့်မယ်လို့ကျွန်တော်ယကနှုံးပြအားမခံရပါတယ် ကျွန်တော်ရဲ့ပထမဆုံးရုပ်ရှင်ကားလေးကို ပရိသတ်တွေအခုလိုအစီအစီကားနဲ့တွေ့ရတဲ့ကျွန်တော်အတိုင်းမသိဝမ်းသာခြင်းမျိုးဖြစ်ရပါတယ်ဒီဘက်လောက်တည်းကကျွန်တော်တို့ဂျိုလင်ပြီးတော့ရင်ခုန်နေတာပဲပြတ်ချိုးပြီးတဲ့အချိန်ကနေအခုဂျုံတင်တဲ့အချိန်ကြီးပေါ့နော်ဂျုံတင်ကြီးလည်းရင်ခုန်နေတော့မှာပဲနေ့တင်မှာဒါပထမဦးဆုံးပေါ့နော်ကျွန်တော်ရဲ့ဒါချစ်ဇလန်းလေးလည်းဖြစ်တယ်နောက်ပြီးတော့ဟိုဟာ တချင်းလေးများကြီးနဲ့လေဒီကားကိုကျွန်တော်တို့ကအာဆက်ရက်တန်ဖိုးရောနောက်ပြီးတော့ဟိုပရိသတ်စိတ်ကျင်တာမှုရှိအောင်ပေါ့နော်အဓိကကျွန်တော်တို့ဒါကြိုးစားထားတဲ့ကားလေးလည်းဖြစ်ပါတယ်ဇကားအစပိုင်းမှာတော့ဒီဟေမန့်ကိုမုန်းချင်မုန်းလိမ့်မယ်ဒါပေမဲ့ဇကားအဆုံးထိကြည့်ပြီးရဲ့အခြေကြတော့သူ့နားလည်းသွားမှာပဲသူ့ခံစားချက်ကိုဘယ်လိုမိန်ကလေးမျိုးမဆိုတော့ကိုချစ်သူရပြီးသွားပြီဆိုလို့ရှင်
ပြည်သက်တွေတဲ့စိတ်ဝင်စားတယ်ဆိုတဲ့အတွက်တကယ်ကျေနပ်ရပါတယ်ခင်ဗျာပူကောင်းကိုထွက်တဲ့အထိအဲ့လိုစောင့်ပြီးအားပေးတဲ့ပြည်သက်တွေရှိရတည်ရတဲ့အခါကျတော့ဘာပဲဖြစ်ကိုယ်လည်းအလုံးလုံးချင်းစိတ်လည်းပို့ပြီးဖြစ်မိရယ်ပို့ပြီးစူးစမ်းချင်းစိတ်လည်းဖြစ်မိရယ်ဒီထက်လည်းပို့ပြီးအားပေးကြပါအောင်လို့ဆိုတော့အချင်းနဲ့အိမ်တော်ကြီးနောက်ပြီးတော့ဒီဂီတာပေါ့နော်ဒါတွေကိုပေါင်းဆက်ထားတဲ့ဇာတ်ကားလေးဇာတ်ကားကောင်းလေးဖြစ်ပါတယ်လို့အားပေးကြပါမယ်ဖိတ်ပေးပါတယ်